မြို့ထဲမှာပဲဆောင်းငါနေရင်ခေါင်းဆွဲပြုံးနေညာတဲ့ရွတ်တွေတွတ်ကြည့်ရနော့ညာကြီးရှိပြီပတ်စံချက်တဲ့ရွတ်တွေထဲမှာစားနေရတာခေါင်းဆွဲပြုံးဒီလအကုန်ပဲတပတ်အတွင်းမှာပဲလာစာရီထုတ်တိလောင်ပြပြီသုံးရက်မှခမှုပေါ်ပွဲရှုံးပြီပတ်စံချက်တဲ့ရွတ်တွေထဲမှာစားနေရတာခေါင်းဆွဲပြုံး Yeah.